ရှမ်းပြည်မြောက်ပိုင်းမူဆယ်မြို့ရှိတရုတ်မြန်မာနယ်စပ်ကဂိတ်တုံဂိတ်ကိုတရုတ်နိုင်ငံဖက်ချန်ကပြန်လည်ဖွင့်လှစ်ဖို့တရားဝင်ထုတ်ပြန်လိုက်ပေမဲ့မြန်မာဘက်ကတစုံတရာထုတ်ပြန်ခြင်းမရှိသေးတာကြောင့်အချိန်မီဂိတ်မဖွင့်နိုင်ပါဘူးဒေသခံတွေကစိုးရိမ်နေကြပါတယ်တရုတ်နိုင်ငံဖက်ချန်ကပြန်လည်ဖွင့်လှစ်တော်မယ်လို့ကြေညာထားတဲ့ဂိတ်တုံဂိတ်ကမန်ဝင်းဂိတ်နန်းတော်ဂိတ်နဲ့စင်ဖြူဂိတ်တို့ဖြစ်ကြပါတယ်မူဆယ်မြို့ကအမျိုးသမီးတဦးကဂိတ်ဖွင့်မဲ့ကိစ္စကတရုတ်ဘက်ကပဲဖွင့်ဖို့လုပ်နေတာဖြစ်ကြောင်းမြန်မာဘက်ကဖွင့်ဖို့အဆင်တည်မဖြစ်သေးတဲ့အနေအထားမျိုးဖြစ်နေပြီးအထက်ပိုင်းတွေကိုပြန်လည်တင်ပြအောင်မယ်လို့ပဲတည်ရတယ်လို့ပြောပါတယ်ဂိတ်တုံးခုကိုဖွင့်လှစ်ရတဲ့ရည်ရွယ်ချက်ကနိုင်ငံအတွက်ရွှေလီမြို့နဲ့မူဆယ်မြို့ရှိနေဆက်ကုန်တွေရေပုံမကောင်းမွန်စေဖို့ဖြစ်တယ်လို့ဇန်နဝါရီလ၂ရက်နေ့ကတရုတ်ဘက်ကထုတ်ပြန်ထားပါတယ်2020ခုနှစ်ဧပြီလကစတင်ပြီးကိုဗစ် -19 ကူးစက်မှုတွေကြောင့်ပိတ်ထားခဲ့ရတဲ့ဒီဂိတ်တွေပြန်ဖွင့်ပေးနိုင်ရင်တော့မြန်မာနိုင်ငံရဲ့အခြေခံလူတန်းစားအတွက်အလုတ်ကန်အခွေရေးပြန်လည်ကောင်းမွန်လာနိုင်တယ်လို့မူဆယ်မြို့ခံအမျိုးသားတစ်ယောက်ကပြောပါတယ်ဂိတ်တုံဂိတ်ကိုအချိန်အကန့်အသတ်နဲ့ဖွင့်ပေးမှာဖြစ်ပြီးနန်းတော်ဂိတ်နဲ့စင်ဖြူဂိတ်ကိုမနက်၈နာရီကနေည၉နာရီခွဲအထိမဝင်းဂိတ်ကိုမနက်၈နာရီကနေည၇နာရီအချိန်ထိဖွင့်ပေးသွားမယ်လို့တရုတ်ဘက်ကကြေညာထားပါတယ်